ဒုတိယမြောက်တပုတ်အနေနဲ့အသက်ထွက်တာရဲ့တခြင်းလေးသိလားဗယ်သခြင်းဖြစ်မဲ့ခြင်းလဲဒုတိယမြောက်တပုတ်အနေနဲ့တပင်တိုင်းမင်းဆိုတဲ့တခြင်းလေးနဲ့ဖြောပြခြင်းပါတယ်ဆောင်းရတော့ကြားပါရဲ့ ရရင်လိုက်စုံတော့ရနေကြပြီလား
Okay, ba. Yang 60 tu, sini ni pelbagai macam ni. Alam saya selalu nasib.